အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ channel ကနေဆံမင်းသူရရဲ့ဘရုဒ္ဒသီးများအတွက်2023ခုနှစ်တနစ်စာဟောစတန်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘရုဒ္ဒသီးများအတွက်2023ခုနှစ်ကမိမိတို့ယင်းနေ့မြုပ်နှံမှုရှိသလောက်အကျိုးအမြတ်ဖြစ်ထုံးမဲ့နှစ်ပဲဖြစ်ပါတယ်ငွေကြေးကိစ္စရများအတိုင်းအတာတစ်ခုထပ်ပိုဝင်ပါလိမ့်မယ်ဒါပေမဲ့ဒရီဝီယာနဲ့ရှင်ပြီးတော့လုပ်ငန်းများလုပ်ကင်နိုင်ဖို့အရေးကြီးပါတယ်ရာထူးတက်ခြင်းနေရာပြောင်းလဲခြင်းအိုးအိမ်ဆောင်လုပ်ခြင်းရှိမယ်မိမဆွေမျိုးများဤဖက်ဖက်မှကုညီဆောင်ရှောက်မှုများရရှိတတ်ပါတယ်မိတ်ဆွေအောင်များနဲ့တွေ့ရတတ်ပြီးလုပ်ငန်းသင်များလုပ်ကင်ရမယ်မိမိလက်အောက်ငယ်သားများနဲ့တပည့်များအားထောက်ပံ့ပေးရမယ်များသဘောတူမှုကြောင့်ပရိုက်တက်လုပ်ငန်းများတွင်ခက်ခဲမြများရှိစေကောင်းမှုဦးစီးဦးဆောင်လုပ်ကင်ပေးရမယ်2023ခုနှစ်အတွင်းမတ်လဩဂုတ်လနဲ့အောက်တိုဘာလတွေမှာမိသည့်ကိစ္စမဆိုးဆောင်ရွက်ရမှာအောင်မြင်မှုရှိပါလိမ့်မယ်အင်ချမ်းမြေပြုပြင်မှုများကြုံရမယ်မိသားစုဖျားဘူးခီးထွက်ခြင်းအလူရဏကုစုကောင်းမှုများလည်းအောင်မြင်ပါလိမ့်မယ်2023ခုနှစ်တွင်ဖေဖော်ဝါရီလမလနဲ့ဇူလိုင်လတွေမှာမြေတိကိစ္စမဆိုးတတိနှစ်ဆောင်ရွက်ရပါမယ်လုပ်ငန်းခွင်တွင်ပထမသူတို့၏လေလံမှုကိုခံရနိုင်ပါတယ်ပထမသားချင်းများအတွက်စိတ်တော့ကရောက်တတ်တယ်စက်ပစ္စည်းများစီးနေခြင်းကန်ရွယ်ခြင်းအထူးကူးစိုက်ပေးပါ16ရက်8လ2023ခုနှစ်မှ16ရက်9လ2023ခုနှစ်အတွင်းပညာရှင်များစာပေလောကနုပညာလောကဝိဇ္ဇာသိပ္ပံအတတ်ပညာလောကသားများအနေနဲ့တိုးတက်မှုများရရှိနိုင်ရန်ကြိုးစားရုန်းကန်ကြရပါမယ်။ဘရုဒ္ဒသီးများတနစ်တာအတွက်စီးပွားရေးလုပ်ငန်းကိစ္စရပ်များအကြောင်းပြောရမယ်ဆိုရင်စီးပွားရေးမှာစွန့်ဦးတည်ထောင်နိုင်ရင်ပို၍ကောင်းပြီးလက်ရှိမိမိလုပ်ကိုင်နေတဲ့လုပ်ငန်းများကိုလည်းချက်တွင်လုပ်ကိုင်နိုင်ပါလိမ့်မယ်။မိတ်ဆွေကြီးကဲများ၏အကြံဉာဏ်များရယူ၍လုပ်ငန်းကိစ္စများဆောင်ရွက်မှသာအကျိုးထူးခံစားမယ့်နှစ်တစ်နှစ်ပဲဖြစ်ပါတယ်။ပြည်ပေါ်ကလှုပ်ခြင်းစေဝါရောင်းဝယ်ခြင်းစာပြေမွေးမှုရေးလုပ်ငန်း73စီရောင်းဝယ်ခြင်းကနေ့တန်းခွေရောင်းဝယ်ခြင်းရေတန့်လုပ်ငန်းအလူမီနီယံနဲ့တန်တဲ့လုပ်ငန်းဖခင်ဆိုင်ဖွင့်ခြင်းများမှာဝင်ငွေများရရှိပါလိမ့်မယ်အကျန်စီတင်များဖြင့်ရှေ့တို့၍ဆောင်ရွက်ရမယ့်နေ့နေ့ပဲဖြစ်ပါတယ်ဘရိုသားသည်များအခြေအိမ်တော်ရေးကြောင်းပြောရမယ်ဆိုရင်ပြိုရဲသူများမိမိရည်မှန်ထားသောချစ်သူနဲ့မေတ္တာမျှတတ်ပါတယ်သားသမီးများကြောင့်ဂုဏ်သတင်းကြော်စောမယ်လူမျိုးအပြိုရဲများနဲ့အိမ်တော်ရှင်များစမ်းဝင်ကမနုလက်သူများနဲ့ပတ်သက်ရတတ်ပြီးတခုလက်တလင်ကွာတို့ကမျက်စိကျနေတတ်ပါတယ်သူတို့ဘာကုံကြောစကားကြောင့်အိမ်တော်ရင်မသိမသိဖြစ်တတ်ပါတယ်ဆူဆက်မှုအမျိုးမျိုးခရခိန်ကြုံမယ်အိမ်တော်ရင်ကိစ္စအတွက်ဇနီးခင်မွန်းသားမယားများအတွက်ငွေကြေးကုန်ကြမှုများမယ်ဘရုသားသူများစမ်းမိုင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ခန္ဓာကိုယ်အပိုင်းမတော်တဆထိကဲ့အနာတရားဖြစ်တတ်ပြီးခွဲစိတ်ကူတာမှုတော်၎င်းကြုံတွေ့ရပါမယ်စမ်းမိုင်းရဲ့အတွက်မျက်စိအားနေခြင်းကြောက်ကက်လေနာရောဂါဇကြောတက်ခြင်းရပါတချမ်းကတ်ခဲခြင်းများဖြစ်တတ်ပါれဘရုသသမီးများပညာရေးမှာတော့ဝရိယအဖြစ်စ조사မှသာအောင်မြင်ပါလိမ့်မယ်ဆောင်ဝဲအောင်မြင်သူတွေအင်တာဗျူးအလုပ်ရပါလိမ့်မယ်မိမိ조사ခဲ့သောအသိပညာတက်ပညာများကြောင့်တိုးတက်မှုများရရှိပြီးဘဝပန်းနိုင်စုကူးနိုင်ပါလိမ့်မယ်ဒါပေမဲ့ပဝန်ကျင်ရဲ့အနောက်ရှက်ကိုတော့တတိထားရပါလိမ့်မယ်ပညာရေးလောကမှာလောက်ကနေသူများကလည်း24ရက်လေးလပိုင်း2023ခုနှစ်နေဆွဲကစပြီးပြည်လည်ရှင်သန်နိုင်တယ်ပညာရှင်များစာပေလောကလူပညာလောကသားများအနေနဲ့ယင်းနေ့ကဆုံးရှုံးမှုများနဲ့အခက်အခဲများခြေဖြတ်ပြီးလွတ်လပ်လပ်ပြန်လည်ရှင်သန်လာမယ်အောင်မြင်မှုများရှိပါလိမ့်မယ်ဘရုသားသမီးများအနေနဲ့အသက်6နှစ်7နှစ်12နှစ်16နှစ်အသက်20 24နှစ်28နှစ်32နှစ်36နှစ်အသက်40 44နှစ်48နှစ်52နှစ်56နှစ်အသက်60 64နှစ်68နှစ်82နှစ်86နှစ်အသက်ပန်းခြောက်တွေမှာကံညံ့နေပါလိမ့်မယ်လုပ်ငန်းခွင်မှာအတ္တမသူတွေရဲ့လိမ်လည်မှုကိုခံရမယ်စိတ်ပြေပြေမှုများများနေတတ်တယ်သူတစ်ပါးရဲ့အသုံးချဖိနှိပ်မှုများလည်းရင်ဆိုင်ရတတ်တယ်မိမိကိုယ်တိုင်လည်းရာရာဥဆောင်ဥရွက်လောက်ကရမှာရှင်မလို့နောက်မဆုံးသာဖြစ်နေတတ်ပါတယ်ဓာတ်ဥစင်တဲ့မြင်မနိုင်တော့လဲဩဇာအနာမရှိတဲ့ကဲ့သို့ဖြစ်တတ်ပါတယ်စီးပွားရေးမှာမိမိတင်တဲ့လောက်အကျိုးဖြစ်နှုန်းနိုင်မှုအားနဲ့နေပါလိမ့်မယ်မိမိပန်ဆန်သောပစ္စည်းများအတွက်အတိုင်းဝိုင်းဆွေမှုများနဲ့စကားများရတတ်ပါတယ်ပြည်ဝဲသူများအခြေအနေပတ်သက်ပြီးမိမိတင်တဲ့လောက်ခရီးမရောက်နိုင်ပါမိမိထက်အသက်ကြီးသူများနဲ့အိမ်အောင်ကြခြင်းရဝေးမှအိမ်အောင်ကြခြင်းများကြုံတွေ့ရတတ်ပါတယ်အပြိုရွယ်များချစ်ဆောင်တဲ့ဂုံချတတ်ပြီးရှက်ကွဲရခြင်းတိတ်ခါချခံရခြင်းဝန်ထဲဆိုင်ကိစ္စများကြုံတွေ့မယ်မမျှော်လင့်မဲအိမ်အောင်တဲ့ဘဝရောက်ရတတ်ပြီးငွေကြေးခက်ခဲကြောင့်လည်းတိတ်ပိုက်ခံရခြင်းလူကုန်ကူးခံရခြင်းများကြုံတွေ့ရတတ်ပါတယ်အိမ်အောင်ရှင်များဖောက်လွှဲဖောက်ပြန်မှုများရှိတတ်တယ်ပညာရေးလောကတွင်အရှိန်ပိုင်းမှာစူးစမ်းမှုအကောင်းပြီးအနောက်ပိုင်းတွင်အပေါင်းအသင်းများကြောင့်မိမိရည်မှန်းချက်များနဲ့ဝေးကွာရတတ်ပါတယ်ဘရုသားသမီးများအထူးအဟောအနေနဲ့ကတော့ငွေခွေကင်းပြစတဲ့အဆက်ရှိတဲ့သတ္တဝါတွေကိုသတိထားရပါမယ်။
စပစ္စည်းများစီးနှင်ခြင်း၊ကင်တွယ်ခြင်းအထူးကူးစိုက်ပေးပါ။အတွင်းလူများ၏သစ္စာပေါက်ခြင်းလည်းခံရတတ်ပါတယ်။အနီးကပ်လူအတွင်းလူများမှာအမှုပြဒနာများအခက်အခဲများဖြစ်အောင်လှုံ့ဆော်တတ်ပါတယ်။ဘဒုသားသည်များတနစ်တာဆောင်ရွက်စရာကိစ္စတွေကတော့အခုနှစ်မှာခီးသွွားခြင်းနဲ့လုပ်ငန်းကိစ္စများအဆင်ပြေစေရန်အတွက်မေတ္တာတို့တစ်ခေါက်ရွတ်ဆိုပြီးခီးသွွားခြင်းဖြူရောင်အနီးရောင်လိမ္မော်ရောင်ဝတ်ထည်များကိုဝတ်ဆစ်ခြင်းနဲ့ထိုးရောင်များကိုအဆောင်ဖြစ်အသုံးပြုနိုင်ပါတယ်။ဆက်ရောင်ရှိသောကြောင်းမြေရနာများကိုလည်းဝစ်စင်နိုင်ပါတယ်။ဘဒဝူသားသမီးများအတွက်တတိတာအကျိုးပေးသောအခ္ခရာတွေကတော့စာလုံး၊ဝါ၊သနဲ့နားငယ်တို့ဖြစ်ပြီးတော့အကျိုးပေးသောကဏ္ဍတွေကတော့၃ည၄၅၉တို့ဖြစ်ပါတယ်။ဘဒဝူသားသမီးများ2023ခုနှစ်တနည်းပတ်လုံးကံကောင်းစေရန်ရှစ်တောင်ရက်မှာတရားဆောက်ခြင်း၊လက်ခင်ပေးခြင်းနဲ့တောင်ရက်ဝဲရာတွင်သစ္စာပင်သစ်ခွပင်ဆက်ပြုခြင်းတို့ကိုပြုလုပ်ပေးပါ။ဘဒဝူသားသမီးများအတွက်ရတရားနေနေကတော့မိမိမွေးနေ့တိုင်းမှာခေညွန့်၊ဩဇာညွန့်တနခါညသုံးညဒီပေါင်ပြီးဖြူအောင်ပန်းဦးဖြင့်ဖျားမှာပူဇော်ပေးပါကြေးဖလားဖြင့်ရေတော်ငါးခွက်ကက်လူပေးပါထောဘက်သည်၎င်းမောက်သည်နှုတ်မုံလမ်းမုံများဆွတ်တော့ကက်လူပေးပါဟုတ်ကဲ့ပါဗျာခုကျွန်တော်ပြပြသွားတာတွေကတော့ဗဒူသားသမီးများအတွက်2023ခုနှစ်တနစ်စာဘေးရင်ဟောစရံပဲဖြစ်ပါတယ်ဗဒူသားသမီးများအားလုံးပြောခြင်းဝင်နှစ်သက်ကိုပါဆန်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်တချို့ပေးခဲ့တဲ့ပြည့်စုံတဲ့ရောက်ချင်းတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်